ဒီနေ့ပြပြမယ့်ဗီဒီယိုလေးကကြတော့ဘာကိုပြပြမှာလဲဆိုရင်ပြီးခဲ့တဲ့သင်ခန်းစာတော့ကရိုး basic intention ကိုလုပ်ပြခဲ့ပြီပေါ့နော်အဲ့တော့ basic intention နဲ့တက်တည်ပြလို့မရတဲ့ပု္ပ္ပစာတွေရှိတယ်အဲ့ဒါတွေအတွက်ဘာကိုသုံးမလဲဆိုရင် strong intention ကိုသုံးရတယ်ပေါ့အဲ့တော့ဒီ strong intention method ကိုသုံးမပြခင်မှာအခုပေးထားတဲ့ပု္ပ္ပစာမှာဘာဖြစ်လို့ basic intention ပု္ပ္ပစာကိုသုံးလို့မရတယ်လဲဆိုတာကိုပြပါမယ်အဲ့တော့အခုပု္ပ္ပစာလေးကဘယ်လိုပေးထားလဲဆိုတဲ့အခါကျတော့သူပေးထားတာက recursive sequence ကိုပေးထားတယ်နော်အဲ့တော့ recursive sequence ကဘယ်လိုပေးထားလဲဆိုတော့ပထမဆုံးသူရဲ့ term ဒီ1 a1 က3 an ဆိုလို့ရှိရင်2 times an minus 1 minus an minus 2လို့ပေးထားတယ် for n greater than or equal to 2ဒါပေးထားတဲ့ recursive စီဟာနော်ဆိုတဲ့ဘောကလက်ရှိ terms ဒီ previous tense နှစ်ခုရဲ့တန်ဖိုးပေါ်မှာမူတည်နေတယ်ပေါ့နော် previous နှစ်ခုပေါ်မှာမူတည်နေတယ်အဲ့တော့တက်တည်ပြချက်ကဘာကိုပြခိုင်းတာလဲဆိုတော့ for all n greater than or equal to 0တုံညာတဲ့ကြီးတော့ n အားလုံးအတွက် an ရဲ့တန်ဖိုးဒီ 2n plus 1နဲ့ညီချောင်းသူကတက်တည်ပြခိုင်းတာအဲ့တော့ဒါကိုတက်တည်ပြဖို့ဆိုလို့ရှိရင်ပထမဆုံးစာစင်းသားမှာ first term ကိုစဉ်းစားရမှာပေါ့နော်အဲ့တော့ first term ဒီပထမဆုံး term ဒီဘာဖြစ်မလဲနော်ပထမဆုံး term အတွက်ဆိုရင် n တန်ဖိုးက0ပေါ့ n တန်ဖိုး0ဆိုတော့ခုန recursive သတ်မှတ်ချက်အရာ a0 ရဲ့တန်ဖိုးဒီ1ဖြစ်တယ်အခုဒီ formula အရာထည့်မယ်ဆိုလို့ရှိရင်လေ a0 ရဲ့တန်ဖိုးဒီ2 times 0 plus 1ဆိုတော့1ဖြစ်တယ်ပေါ့နော်1ဖြစ်တယ်ဒါကြောင့်မလို့ဒီ equation တစ်ခုတူသွားပြီတူသွားတဲ့အတွက်ကြောင့်မလို့ sorry ဒီ a0 ရဲ့တန်ဖိုးတစ်ခုကတူနေတယ်ဒါကြောင့်မလို့သူဒီဘာဖြစ်ရမလဲဆိုလို့ရှိရင် p of first term ဖြစ်တဲ့0ဒီ true မှန်ပါတယ် okay ဒါ basic step ပေါ့နော်ရိုးဟို basic intention method မှာဆိုရင်ဒါဆိုရင် hypothesis ကဘာလို့ပေးထားလဲဆိုတော့ဒီကိစ္စမှာ p of k က true ဖြစ်တယ်လို့ပေးထားတယ်ပြီးသွားလို့ရှိရင် inductive stuff ကဘာလုပ်ခိုင်းတာလဲဆိုရင် p of k plus 1ကိုတက်တည်ပြခိုင်းတာဆိုတော့ဒီမှာ p of k plus 1ကိုတက်တည်ပြဖို့အတွက်ဆိုလို့ရှိရင်သိထားတဲ့သိချက်ဒီ basic intention ရသိထားတဲ့သိချက်ဆိုလို့ရှိရင် p of k ဒီ true တစ်ခုပဲသိထားတယ်ဒါပေမဲ့ပေးထားတဲ့ recursive formula ရထည့်မယ်ဆိုရင် a of k plus 1ဒီ 2 times a of k plus 1 minus 1 minus a of k plus 1 minus 2 so at the bow up the 2 times a of a k minus a k minus 1 သူရဲ့ tense နှစ်ခုပေါ်မှာမူတည်တယ် ak ရော ak minus 1ပေါ်မှာမူတည်တယ်အဲ့တော့ p of k plus 1ကိုတက်တည်ပြဖို့ဆိုရင်ဒီ tense နှစ်ခုလုံးရဲ့အဖြေတိမှရတယ်ဒါပေမဲ့ basic intention ရဆိုရင်ဒီကောင်ကမသိနေဘူး k of k minus 1ကိုမသိနေဘူးဒါကြောင့်မလို့ဒီပု္ပ္ပစာအရာဆိုလို့ရှိရင် basic method ကိုအသုံးပြုလို့မရဘူးဒါဆို strong intention method ကိုသုံးမယ် okay အဲ့တော့ strong intention method ဆိုတာကြတော့ဘာလဲကြည့်ရအောင် strong intention method ပေါ့နော်အဲ့တော့ strong intention method မှာ basic step ကအတူတူပါပဲပထမဆုံး term ကိုသက်တည်ပြတာဖြစ်တယ်အဲ့တော့ basis step အရာဆိုလို့ရှိရင်ခုနကလည်းတက်တည်ပြခဲ့ပြီဆိုတော့ပြန်မပြတော့ဘူးเนาะပြီးတော့0ဒီ true ဖြစ်ပြီအဲ့ဒီမှာ hypothesis စဉ်းစားတဲ့အခါကျတော့သူကဘယ်လိုစဉ်းစားရလဲဆိုတော့ဒီပြီးတော့0ကနေပြီးတော့1ပြီးတော့2ကနေပြီးတော့မှပြီးတော့ k အားလုံးဒီမှန်ကန်ပါတယ်လို့ယူဆတာဖြစ်တယ်ဒီ terms အားလုံးဒီမှန်တယ်လို့ယူဆတယ်အဲ့ဒီမှာ inductive stuff သွားတော့မယ်ဆိုရင်နော်ဒါကိုသိထားရဲဆိုတဲ့အခါကျတော့ inductive stuff သွားတော့မယ်ပေါ့နော် inductive stuff သွားတော့မယ်ဆိုလို့ရှိရင်ဘာဖြစ်မလဲokay အဲ့တော့ inductive step သွားတော့မယ် inductive step သွားတော့မယ်ဆိုလို့ရှိရင်ကျတော့ဒုတိယခုနဟာရတက်တည်ပြလို့နည်းနည်းလွယ်သွားပြီပေါ့နော်ကြည့်အောင်okay sorry ပါ inductive step ကိုတက်တည်ပြတော့မယ်inductive step ကိုတက်တည်ပြရမယ်ဆိုရင်ခုနကကြည့်ခဲ့ပြီး recursive equation မှာဆိုလို့ရှိရင် a of k plus 1ဒီ a of k plus 1ဒီဘာနဲ့ညီမှာလဲဆိုတော့2
AK minus AK minus 1သူရဲ့ကက်ရဲ့တန်းရဲ့ဟိုနောက်ကတန်းတန်းတစ်ခုပေါ်မှာမူတည်နေတာပေါ့တန်းတစ်ခုပေါ်မူတည်တာတော့အခု strong intention အရာကြတော့ strong intention အရာကြတော့ hypothesis ကဘာလို့ပြောထားတာလဲဆိုတော့ POK minus 1အားလုံးကမှန်တယ်လို့ယူဆတာဒါဆိုရင်ကြည့်ရအောင်POK is true လို့ယူဆတဲ့အတွက်ကြောင့်မလို့တို့တွေကဘာတွေ့လဲဆိုလို့ရှိရင်AK ရဲ့တန်ဖိုးဒီခုနသူ့ရဲ့ formula ဖြစ်တဲ့ဒုပါရှိလေ AKF တန်ဖိုးကပါပေးထား AN equal to 2n plus 1ဆိုတဲ့အတွက် AK ရဲ့တန်ဖိုးဒီ 2k plus 1အဲ့လိုပဲ AK minus 1ရဲ့တန်ဖိုးဒီ POK minus 1ကလည်းမှန်တယ်လို့ hypothesis ရယူဆထားတာဖြစ်တဲ့အတွက် AK minus 1ရဲ့တန်ဖိုးထည့်မယ်ဆိုရင် 2k minus 1 plus 1ဒါဆိုဒါကိုထည့်ကြည့်လိုက်လို့ရှိရင် 2k minus 2 plus 1ဒီ 2k minus 1ဖြစ်မယ်။ Okay အဲ့တော့ AK လည်းရခဲ့ပြီ AK minus 1လည်းရခဲ့ပြီဆိုတော့တို့ဘာတွက်လို့ရပြီလဲဆိုရင် A of k plus 1 10ကိုတွက်လို့ရပြီပေါ့နော် k plus 1 10ကိုတွက်တော့မယ်ဆိုရင်ဒီမှာအစားသွင်းတော့မယ်2 into 2k plus 1 minus 2k minus 1ဒါအစားသွင်းပြီပေါ့နော်အစားသွင်းလိုက်တဲ့အခါဘာရလာလဲဆိုတော့ 4k plus 2 minus 2k plus 1ဆိုတော့အဖြေဒီ 2k plus 3เนาะ 4k minus 2k က 2k အဲ့တော့ 2k plus 3အဲ့တော့အဖြေဒီပါရခဲ့လေ 2k plus 3ရပြီအဲ့တော့မူလပေးထားတဲ့ formula အရာဘာလို့ပေးထားလဲ an ဒီသူကဘာလို့ပေးထားလဲဆိုတော့ an ဆိုတာဒီတဲ့an ရဲ့တန်ဖိုးဒီ 2n plus 1လို့ပေးထားတယ် an ဒီ 2n plus 1လို့ပေးထားတာဖြစ်တဲ့အတွက် a k plus 1ကိုရှာတဲ့အခါမှာ2 into k plus 1 plus 1အစားသွင်းကြည့်လိုက်မယ် 2k plus 2 plus 1ဆိုတော့ 2k plus 3ဒါဆိုရင်ဘာကိုတွေ့ရပြီလဲ k plus 1 10ဒီလဲမှန်ကန်တယ်ဒါဆိုရင် strong intention အရာ PO0 လဲမှန်တယ်PO1 PO0 ကနေ POK အားလုံးမှန်တယ်လို့ယူဆတဲ့အခါမှာ POK plus 1ကိုတက်တည်ပြတဲ့အခါ POK plus 1လည်းမှန်သွားပြီဒါကြောင့်မလို့ဒီ strong intention အရာဆိုရင်ဒီချက်တွေမှန်တဲ့အတွက်ကြောင့်မလို့ခုပေးထားတဲ့ statement ဒီ an ရဲ့တန်ဖိုးဒီ 2n plus 1ဖြစ်ပါမယ် 2n plus 1ဖြစ်ပါမယ်ဘာလို့အခြေအနေအတွက်လဲဆိုရင် for all n greater than or equal to 0ဖြစ်တယ်ဒါကြောင့်မလို့တချို့ပု္ပ္ပစာတွေမှာ basic intention နဲ့တွက်လို့ရပေမဲ့တချို့ပု္ပ္ပစာတွေမှာတော့ strong intention နဲ့တွက်ရမှာဖြစ်တယ်အဲ့တော့ basic တက်တည်ပြရမယ်ပေါ့နော်အဲ့တော့ basic intention နဲ့ strong intention ရဲ့အဓိကကွာခြားချက်ကဘာလဲဆိုတာကိုပြောပြခြင်းတယ်ဘလို့ကွာခြားတယ်လဲဆိုရင် basic intention မှာကပထမအဦးဆုံး basic step ကတော့အတူတူပါပဲ first term ပေါ့နော် first term လို့သုံးပါမယ်ဘာလို့လဲဆိုတော့0ဖြစ်ခြင်းဖြစ်မယ်1ဖြစ်ခြင်းဖြစ်မှာမလို့เนาะအဲ့တော့ basic step ကတော့ဘာလို့ပြမလဲ first term ဒီမှန်ကြောင်းသက်တည်ပြရမယ်เนาะနှစ်ခုလုံးပါပြီးတော့ရင် basic intention မှာကျတော့ hypothesis ကဘာလို့ပဲယူဆတာလဲဆိုရင် POK ကပဲမှန်တယ်လို့ယူဆတယ် strong intention မှာကျတော့ hypothesis က PO0 first term ကနေပြီးတော့ all the way to POK အကုန်လုံးနေမှန်တယ်လို့ယူဆတယ် okay အဲ့ဒီမှာအဓိကကွာသွားတာဖြစ်တယ်အဲ့တော့မှ inductive step ကိုရောက်သွားတဲ့အခါကျတော့ဒုသက်တည်ပြပေးတာဒီ POK plus 1ဒီ true ဖြစ်ကြောင်းသက်တည်ပြတာအဲ့ဒီလိုပဲ strong induction မှာလည်း POK plus 1ဒီ true ဖြစ်ကြောင်းသက်တည်ပြတာဘယ်ပေါ်မှာအခြေခံပြီးပြတာလဲဆိုတော့ခုနက PO0 ကနေ POK ဒီအားလုံးဒီမှန်ပါတယ်လို့ယူဆတဲ့ဟာ basic induction မှာကျတော့ POK ကမှန်ပါတယ်လို့ယူဆပြီးတော့မှသက်တည်ပြမယ်အဲ့တော့ဒီ POC first term လည်းမှန်တယ် POK plus 1လည်းမှန်သွားပြီဆိုရင်တော့ basic intention အရ PON ဒီ true ဖြစ်မယ်နှစ်ခုလုံးပါပဲ basic မှာ strong ရော PON ဒီ true ဖြစ်မှာဖြစ်တယ် okay ဒါဆိုရင်တော့ basic intention နဲ့ strong intention ရဲ့ကွာခြားချက်လေးကိုလည်းအားလုံးနားလည်ကြလိမ့်မယ်လို့ပြောနေပါတယ်ကျေးဇူးတင်ပါတယ်နောက်ထပ်ပု္ပ္ပစာတွေကိုလည်းပို့ပြီးရှင်းလင်းတဲ့သင်ချာညီမချင်းလေးတွေပြပြီးတော့ဆက်ရှင်းလင်းတော့ပြပါဦးမယ်ကျေးဇူးအများကြီးတင်ပါတယ်